ဒီစင်သုံးဒီလိုစကားပြောလေးတွေတင်ပေးနေတာမှာကျွန်တော်ကအတန်ထွက်လေးပါတင်ပေးတယ်ပေါ့နော်ဒါပေမဲ့အတန်ထွက်ကိုအခက်ခဲဖြစ်ကြမှာစိုးပါတယ်မြန်မာလိုရေးထားတဲ့အတန်ထွက်ကအတန်ထွက်ဖို့ခက်ခဲနေမှာစိုးတဲ့အတွက်ကျွန်တော်မြန်မာလိုအတန်ထွက်တွေကိုဒီဗီဒီယိုထဲမှာတခါလေအတန်ထွက်ပြသွားပါမယ်ဆိုတော့ဒီနေ့ကတော့ကျွန်တော်တို့ဒီ daily Chinese ရဲ့နေ့စဉ်သုံးတရုတ်စကားပြောသင်ခန်းစာ1ဒီနေ့ကိုအများကြီးမဟုတ်ပါဘူးเนาะဒီနေ့ကတော့တယောက်နဲ့တယောက်နှုတ်ဆက်တာလေးနဲ့စားကြပါမယ်တရုတ်စကားမှာကျွန်တော်စာပြီးနှုတ်ဆက်ကြရင်နီးဟောင်တန်တော့ကနီးဟောင်မှာဟုတ်လားနီးဟောင်ဆိုတာမြန်မာလိုအဓိပ္ပာယ်ကမင်္ဂလာပါဒါမှမဟုတ်နေကောင်းလားပေါ့နောက်တစ်ခုမိတ်ဆက်ပြီးမှာ谢谢အတန်တော့谢谢ပါဟုတ်လားမြန်မာလိုအဓိပ္ပာယ်ကကျေးဇူးတင်ပါတယ်နောက်စကားတစ်ခုက不客气不客气မြန်မာလိုအဓိပ္ပာယ်ကရပါတယ်အမနာပါနဲ့မလိုပါဘူးဒီလိုအဓိပ္ပာယ်တွေရပါတယ်เนาะနောက်တစ်ခုက对不起对不起မြန်မာလိုအဓိပ္ပာယ်ကတော့တောင်းပန်ပါတယ်နောက်ထပ်စကားတစ်လုံးထပ်ပြီးပြောပါမယ်ဒီလိုစကားလေးက没关系没关系ဒါကမြန်မာလိုအဓိပ္ပာယ်ရပါတယ်ကိစ္စမရှိပါဘူးဒီမှာမှတ်ထားရမှာကနီးဟောင်ဒီစကားလုံးကိုလူကြီးသူမတွေနဲ့စကားပြောတဲ့အခါမှာနင်းဟောင်ဒါရိုးရိုးတည်တည်ပေါ့နော်လီလီစားစားပြောတဲ့သဘောလေးဖြစ်ပါတယ်ဟလားနင်းဟောင်ဒီလိုမျိုးလေးသုံးနိုင်ပါတယ်နောက်တစ်ခုကကျွန်တော်စောစောပြောခဲ့တဲ့ဘူးခက်ချီနောက်ထပ်တခြားအဓိပ္ပာယ်လေးရပါတယ်မလိုပါဘူးဒီလိုမျိုးလေးအာမနာပါနဲ့ဆိုတဲ့အဓိပ္ပာယ်လေးတွေလည်းရပါတယ်เนาะနောက်တစ်ခုကမေကွမ်းရှိမှာရအဆင်ပြေတယ်ကိစ္စမရှိပါဘူးဒီလိုမျိုးပုံစံလေးလည်းပြောလို့ရပါတယ်โอเคဒီနေ့အတွက်သင်ခန်းစာလေးကိုလေ့ကျင့်ပြီးတော့နောက်နေ့ဒီမှာလည်းနောက်ထပ်သင်ခန်းစာလေးတွေနဲ့ဆက်လေ့လာကြရအောင်ပါเนาะကျွန်တော်တစ်ခေါက်ပြန်ပြီးတော့ဆိုပြပါမယ်你好谢谢不客气对不起没关系你好ဒါလောက်ဆိုရင်တော်တော်လေးပြေဆုံးပါပြီเนาะ